လုပ်ပြီဆိုရဲအချိန်မှာတဲ့ကဥခလာရဲ့တမီးဆိုတာထက်တစင်ထူးမြင့်ဆိုရဲနာမည်ပဲပို့လို့ချင်တယ်ပေါ့နော်ဒါအဖြစ်ဥစောကမျိုးတော့မဟုတ်ဘူးဒါပေမဲ့ဟိုကိုကိုရိုင်းရက်တီချင်တယ်ပေါ့နော်အဲတဲဆိုလို့ရှိရင်ဖေနဲ့လျှောက်တဲ့လမ်းကြောင်းချင်းကမတူဘူးပြောလို့ရတယ်ဖေတို့ကျတော့ရုပ်ရှင်ကနေပေါ့နော်တဲကျတော့ရွှေချိုပြီးရဲ့အချိန်မှာကြော်ညာလိုက်ရအောင်ရတာပေါ့နော်မင်းမင်းဒီတဲနဲ့ပါလာလို့ရှိရင်အကုန်လုံးကအားစားပြီးကြမယ်အဲ့တော့တဲအဲ့လိုမျိုးမဖြစ်ချင်ဘူးအဲ့တော့မင်းမင်းကိုလည်းတရှုတွေမလိုက်ခံစကားကြတော့ပထမဆုံးကိုကစလုပ်ရတဲ့အချိန်မှာအဖေရဲ့တမီး generation နေနဲ့စလုပ်ရတယ်။ဒါပေမဲ့အဲတဲစိတ်ကဒါရွှေချိုမှဆိုလို့ရှိရင်အဖေနဲ့ interview တောင်လုံးဝမရှိဘူး။တဲအဖေတောင်စီယုံမခေါ်လာဘူးပေါ့နော်။ဟိုကိုကစလုပ်ပြီဆိုရင်အဖေကိုလည်းအများကြီးအားမကိုရှင်ဘူး။အိမ်မှာတော့မကိုစလုပ်ဖြစ်မယ်ဆိုတာကိုမသေးချာသေးဘူး။ဒါပေမဲ့စလုပ်ပြီဆိုတဲ့အချိန်မှာတဲကဥခလာရဲ့တမီးဆိုတာထက်ဒဇင်ထူးမြင့်ဆိုတဲ့နာမည်ပဲပို့လို့ချင်တယ်ပေါ့နော်။ဒါအဖေဥစောကမျိုးတော့မဟုတ်ဘူး။ဒါပေမဲ့ဟိုကိုကိုရိုင်းရက်တီချင်တယ်ပေါ့နော်။အဲတဲဆိုလို့ရှိရင်ဖေနဲ့လျှောက်တဲ့လမ်းကြောင်းချင်းကမတူဘူးပြောလို့ရတယ်ဖေတို့ကျတော့ရုပ်ရှင်ကနေပေါ်နေတာတဲကျတော့ရွှေချိုပြီးရဲ့အချိန်မှာကြော်ညာလိုက်ရအောင်ရတာပေါ့နော်အဲ့လိုဆိုတော့ဟိုကိုငငယ်ရလိုက်ခဲ့ဘူးတဲ့ shooting ဆိုလို့ရှိရင်ကျတော့ director တွေနဲ့တည်ရဲ့ producer တွေနဲ့တည်ရဲ့ဒါပေမဲ့တဲဆားလုပ်တဲ့အချိန်မှာကျတော့တဲကကြော်ညာ agency တွေအဲ့လိုမျိုးတွေနဲ့တွေ့ရတာပေါ့နော်အဲ့လိုဆိုတော့မတည်ရဲ့သူတွေအများကြီးနဲ့လည်းစတည်ရတယ်ဒါပေမဲ့ကိုအကောင်ကလက်တွေခေါ်တယ်ပြီးတော့တဲက shooting လိုက်လို့ရှိရင်ကျတော့မမေကကျတော့ဖဖေမင်းမဆိုတော့အကုန်လုံးတည်ကြတယ်ရှူတင်အများကြီးလိုက်နေကြဆိုအဲ့တော့မမေဒီတဲနဲ့ပါလာလို့ရှင်အကုန်လုံးကအားစားပြီးကြမယ်အဲ့တော့တဲအဲ့လိုမျိုးဖြစ်ချင်ဘူးအဲ့တော့မမေကိုလည်းတဲရှူတင်မလိုက်ခံတဲရှူတင်စားပြီးတော့အလုံးလုံးတဲ့အချိန်မှာအတော်နဲ့ပဲသွားပြီးတော့မှအဖဖေနာတော့မှမမေကခဏလိုက်တာပေါ့နော်ဒါတော့ပြီးခဲ့တဲ့တစ်နှစ်လောက်ပဲလိုက်တာအခုဆိုမလိုက်တော့ဘူးတဲရူတော့ဆိုလို့ရှိရင်တော့ပထမဆုံးသူများကြီးလည်းအငယ်လေးနဲ့အလုပ်စားလုပ်ကြပါတယ်။တဲရဲလုပ်တဲ့အချိန်မှာဆိုလို့ရှိရင်လည်း18ဆိုတော့လေဒါအကုန်လုံးကဟိုပြောပြမယ်ဒီရွယ်မှာဆိုလို့ရှိရင်ပထမဆုံးစင်မော်တက်ရမှာလည်းကြောက်တယ်။တဲတော့ဆိုရင်တော့အများကြီးခက်ခဲရပါတော့ဒါပေမဲ့အဲစင်မော်တက်ရဲပြောလို့ရှိရင်ဒီလိုမျိုးလူကြောက်တဲ့သူကပရိသတ်တွေအများကြီးရှင်းမှာလူတွေအများကြီးရှင်းမှာတုံ့ဆောင်ရတဲ့အခါခက်ခဲရပါတော့။တဖြည်းဖြည်းနဲ့တော့ခုနောက်ပိုင်းဆိုလို့ရှိရင်ကျင့်သားရလာပြီးအလုပ်လုပ်ရတာအဆင်ပြေလာတယ်ပေါ့နော်။ကိုကcharacter တခုဆိုလို့ရှင်အရင်ဆိုလို့ရှင်ကိုမဟုတ်တဲ့ character တခုလောက်ရတာလည်းလည်းရှက်တယ်ဥပမာခက်တက်ကောင်မေးလောက်ရမယ်ဆိုလို့ရှင်လည်းအပြင်ကလူပုံစံမဟုတ်လို့ရှင်လူကြီးကြည့်နေရှက်တယ်ပေါ့နော်အခုဆိုလို့ရှင်ကိုတယောက်ဆောင်နေတဲ့ခါကျဆိုရှင်အရာပေးရာအကုန်လုံးမေ့သွားတယ်ကိုကနှွယ်ဆိုနှွယ်ဖြစ်သွားတယ်ဘလောက်ဆိုဘလောက်ဖြစ်သွားတယ်အဲ့လိုမျိုးပေါ့နော်ဟုတ်ဘယ်အချိန်ကရှက်ခဲ့လို့ဖြစ်ခဲ့လဲဒါလေးလောက်ပါလဲအဲ့လိုအရှက်ဆုံးရတော့မဟုတ်ပေါ့နော်အခုဘယ်ပြောမလဲအမှတ်တရပေါ့မရိုက်ဘူးတဲ့အထဲမှာဆိုလို့ရှင်အခုထွက်လာတော့မယ်တင်တုံးသားဆိုရဲကတခါရှိရပေါ့နော်စီရီဒီကမှကိုကြီးထွက်ခေါင်နဲ့ဇဝင်ကန်တစ်ခုက shopping center ထဲမှာအဲ့လိုမျိုးရိုက်ရတာပေါ့နော်ဥစတီရိုက်ထားတဲ့ကားပေါ့နော်ဒီကားဆိုလို့ရှင်နှစ်ယောက်စလုံးရိုက်ရတာဟိုရှက်တယ်ဆိုတာဘယ်လိုပြောမလဲရှက်ကိုရှက်ကန်ဖြစ်တာပေါ့နော်ရိုက်ရတဲ့အစင်းလေးကအဲ့လိုပလော့လေးတစ်ခုကဒါတော့ဇက်ကားထွက်လာရင်သိရမှာပေါ့နော်အဲ့ခါကျလို့ရှင်တိတိချာချာလေးပြန်ဖြေပြီးပါမယ်ဟုတ်သူကဟာတကားလေးဟိုဇက်လန်နာမည်ကြားလိုက်လို့ရှိရင်ကြတော့ဒါကတင်နှုံးသားဆိုပြီးတော့အဲခက်ကြမ်းကြမ်းလေးဖြစ်မယ်ပေါ့เนาะဒါပေမဲ့ဒီထဲမှာပါဝင်ထားတဲ့တုပ်ဆောင်စင်မြကြီးလည်းအများကြီးပါတယ်မခိုင်နေဝေးကြီးလည်းပါတယ်ပြီးတော့တဲကြတော့မခိုင်နေဝေးရဲ့တမီးလောက်ရတာပေါ့เนาะဒီထဲမှာအဲဒါဒီကားလေးကဟာတကားလေးပေါ့เนาะပြောဖို့လည်းကောင်းတယ်ပြီးတော့ဒရမာလေးလည်းပပလေးပါတယ်ပေါ့เนาะဟုတ်လက်တွဲခေါ်ကြရတယ်ပေါ့เนาะဒီကားမှာဆိုရင်တဲကအများဆုံးတုပ်ဆောင်ကကိုညီထုတ်ခေါင်တယ်ပေါ့เนาะအဲအမှတ်ရရလည်းအများကြီးရှိရဲ့ပြီးတော့တို့ပြောစရာရေပေါ့နော်ပြီးတော့မထင်မှတ်ထားရိုက်ခတ်ရိုက်ကွက်လေးလည်းပါတယ်။အဲပြောလို့ရှင်ကိုရောင်ထဲမှာရိုက်ထားရတဲ့ဆင်းလေးဆိုလည်းအမှတ်တရအများကြီးပဲရှိပါတယ်ဟုတ်။ဒီနေရာနဲ့ကိုအကုန်လုံးလမ်းနဲ့ပေါ့နော်ဘာလို့ဆိုတော့တဲတို့အဲရွှေချိုပြီးသွားတဲ့အချိန်မှာဆိုလို့ရှင်အဲကစားကွင်းနေသွားကြရတယ်အမှတ်တရဆိုလို့ရှင်အဲတချင်းနေသွားဆိုကြရတယ်ဒါတချင်းဆိုတဲ့ဗီဒီယိုလေးပြန်တက်လာရင်အကုန်လုံးလမ်းနဲ့ပေါ့နော်အတွေ့ပြဆောင်ကတော့ဖုံးမင်းနဲ့ကတော့ကြော်ညာကြီးလည်းစုံတယ်ပရိုဂရမ်ကြီးလည်းစုံတယ်ဆိုဖုံးမင်းနဲ့ကတော့မကြာခဏတွေ့ရတာပေါ့နော်ဂျန်တဲ့သူတွေအကုန်လုံးလမ်းနဲ့အဲ့တော့ဆိုလို့ရှင်ညာကြလို့ရှင်ဗီဒီယိုကောလေးပြောရတာနဲ့ဒါတနေ့လုံးတွေ့ထားတယ်ညာကြိုက်ထပ်ပြောကြရတယ်ပေါ့နော်အဲ့လိုမျိုးလေးဆိုအကုန်လုံးတတိယရယ်ပေါ့နော်အကုန်လုံးလူကြီးဆန်လာပြောရမှာပေါ့နော်ဘာလို့လဲဆိုတော့ဒီထဲမှာဆိုလို့ရှင်ဖုံးမင်းကတော်တော်လေးခလေးဆန်ခဲ့တာလေအခုချိန်မှာသူကအရန်ရင်ကျက်ပြီးရန်လိမ့်မာနေပေါ့နော်တွေ့လို့ရှင်လဲဟာရီတာဘလို့ဖြစ်နေပြီဗန်ညာနဲ့အဲ့လိုမျိုးဆိုတော့ဟိုဝမ်းတာရယ်ပေါ့နော်အကုန်လုံးလူဖြစ်နေကြရဟုတ်အဲ့တော့ဖုံးမင်းကခလေးဆန်လာတဲ့တော့ဘာလို့လဲဟုတ်တယ်ဖုံးမင်းအရန်ဆာမာရုတီရတာကျေကျေတော့ဆိုလို့ရှင်တဲ့သူနဲ့တွေ့ရတာဖြစ်တဲ့အတွက်စိတ်ထုတ်ခံဆောင်အသေးပေါ့နော်အခုကျတော့အဲဒါတော့ပြီးခဲ့ program စုံတော့ကလည်းစိတ်ထိုးတော့မှာပဲဒါပေမဲ့လည်းလူကြီးလေးဆန်လာလို့ပဲဟုတ်အဲသူအလုပ်ပေါ်ထားတဲ့စိတ်ကလေးတောင်းလာတယ်သူမှ target ပို့ပြီးတော့
ရေရလာပေါ့เนาะအဲတအားဘယ်လိုလုပ်ကြမလဲဘာလုပ်ကြမလဲဆိုတာတဲ့သူ့ကောင်းထဲမှာအလုပ်ပေါ့เนาะအဲ့လိုဖြစ်လာအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့ကိုယ်တိုင်ပင်ဖြစ်လာတယ်ပေါ့เนาะဟုတ်